ကျွန်တော်တို့အရင်ဆုံးဒီမှာ chromatic scale, diatonic scale, major scale တို့လေ့လာတော့မှာဖြစ်ပါတယ်။အဲ့ဆိုရင်ကျွန်တော်တို့ DC ကနေစမယ်ဆိုရင်အမဲရောင် cloud ဒီဟာကအမဲရောင် cloud နှစ်ခုပေါ့နော်။ဒီအမဲရောင် cloud နှစ်ခုရဲ့ base ကဟာက C ကနေစတယ်။ C, D, E, F, G, A, B, C, D, E DC ကနေစတယ် DC ကိုဆုံးမယ်ဆိုရင် 1 octave ဖြစ်ပါတယ်ကျွန်တော်တို့အဆိုရင်ဟိုပထမဆုံး diatonic scale ကိုလေ့လာမယ် scale ဆိုတာဘာကိုပြောရလဲဆိုကြတော့ scale scale ဆိုတာ scale ဆိုတာဘာကိုပြောလဲဆိုကြတော့အစီအစဉ်လိုက် C ဟာတစ်ခုချင်းတစ်ခုချင်းသွားတယ် C D E F G ပြီးွားရင် A B အစီအစဉ်လိုက်သွားတဲ့ဟာကိုscale လို့ခေါ်တယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ကဒီမှာ diatonic scale ဆိုရင်ဒီ C ကနေဒီဖက်ထိသွားမယ်ဆိုရင် B ထိပါဒါပေမဲ့နောက်ထပ် octave တစ်ခုထိသွားမယ်ဆိုရင် C လည်းပြန်ပါတယ်အဲဆိုရင် C D E F G A B C D အဖြူအောင်လုံးတဲ့အားလုံးကို diatonic scale လို့ခေါ်တယ်နောက်တစ်ခု chromatic scale chromatic scale ကြတော့ဒီအမဲရောင်အလုံးတွေမှာပါလာပြီဒီအမဲရောင်အလုံးတွေမှာပါလာဒါဆိုရင် C D ဘွားဟာကိုအရှိ့ကိုသွားရင်ကျွန်တော်တို့က shape လို့ခေါ်တယ်အနောက်ကိုပြန်လာရင် flat လို့ခေါ်တယ်အရှိ့ဆိုရင် C ရဲ့အရှိ့ဆိုရင် C sharp D ဆိုရင် D sharp E ဆိုရင် P ဘူး F ဆိုရင် F sharp G ဆိုရင် G sharp A ဆိုရင် A sharp B ဆိုရင် C ပြန်ရောက်လာပြီအဲ့လိုမျိုးအရှိ့ကိုထွားရင် sharp လို့ခေါ်တယ်အနောက်ကိုပြန်ထွားရင် flat လို့ခေါ်တယ် D ဆိုရင် D flat E ဆိုရင် E flat F မရှိဘူး G ဆိုရင် G flat A ဆိုရင် A flat B ဆိုရင် B flat အဲ့ဆိုကျွန်တော်တို့ကလောဆယ်တော့ကျွန်တော်တို့ sharp နဲ့ကုန်ရေးလိုက်မယ်ဒီအမဲရောင်အလုံးတွေပါပါလာပြီဆိုရင်တော့ကျွန်တော်တို့ဒီဟာကို chromatic scale လို့ခေါ်ပါတယ် C C sharp D D sharp E F ရင် F sharp G G sharp A A sharp B ပြီးွားရင် C ပြန်ရောက်လာမယ်ကဲစုပေါင်းကျွန်တော်တို့နံပါတ်တက်ကြည့်လိုက်မယ်12ခုရှိပါတယ်ဒီဟာကိုကြတော့ကျွန်တော်တို့ဘယ်လိုခေါ်လဲဆိုကြတော့ chromatic scale လို့ခေါ်ပါတယ်major scale ကြတော့ရှာရတာအလွန်ကလွယ်ပါတယ် major scale ဆိုရင်ကျွန်တော်တို့ဒီရဲ့ဟာကျွန်တော်တို့ major scale ရှာမယ်major scale ရှာမယ်ဆိုသူ့ရဲ့ပုံတေနီးကဟိုဟိုဟာဖ်ဟိုဟိုဟိုဟာဖ်လို့ခေါ်ပါလေအဲဆိုရင်ကျွန်တော်တို့ဘယ်ကနေစကြည့်မလဲဆိုတော့ဟိုးဆိုတာကအတန်အပြည့်ကိုပြောရပါဟာဖ်ဆိုတာကျတော့အတန်တောက်ဘက်ကိုပြောရပါဟိုးဆိုရင် C ကနေ D ကိုလိုင်းဆိုရင်ဟိုးလို့ခေါ်ပါတယ်အတန်အပြည့်ပါဂျာထဲမှာတစ်ခုတော့ချပါတယ် C ကနေ D D ကနေ E E ကနေ F ဒါက whole လို့ခေါ်ပါတယ် half ဆိုတာကတဝက်ပါ E ကနေ F ကိုတွားရဲဆိုရင်တဝက်ပါဂျာထဲမှာဘာမှရှိပါဘူး F ကနေ F shell တွားရင်လည်းတဝက်ပါအဲဆိုရင်ကျွန်တော်တို့ကအလွယ်တကူနီးနဲ့မှတ်မယ်ဆိုရင် whole ဆိုရင်တစ်ခုကျော်ခုံထားတယ်ဒါမှမဟုတ်ရင် B ဖက်ကိုနှစ်ခုတွားတယ် half ဆိုရင်ဖေးနဲ့ကက်လျက်ကိုတွားတယ်အဲဆိုရင်ကျွန်တော်တို့ C ဟိုဒီကနေစာရေးပါမယ်ဒါ C ဆိုရင် C major scale ဆိုရင် C ကနေ D ကိုဆိုရင်ဟိုးတွားပါတယ်တစ်ချက် D ကနေ E ဆိုရင်လည်းဟိုးတွားပါတယ် E ကနေ F ဆိုရင်ကျတော့ half ဖြစ်သွားပါပြီ F ကနေ G ကိုဆိုရင်ဟိုးပြန်သွားပါတယ် G ကနေ A ကိုဆိုရင်လည်းဟိုးတွားပါတယ် A ကနေ B ကိုဆိုရင်လည်းဟိုးတွားပါတယ်နောက်ဆုံး half B နဲ့ C ဆိုရင် half ပြန်တွားပါတယ်ဒီဟာက major scale ပါဒီဟာနဲ့ပြန်ပြီးတော့တွက်ကြည့်လို့ရပါတယ်ကျွန်တော်တို့အားဆိုရင် G ကိုပြန်တွက်ကြည့်မယ်ကျွန်တော် G ကိုတွက်ကြည့်မယ်ဆိုရင်ကျွန်တော်တွက်ကြည့်မယ် G ကို whole ဆိုတော့ G ကနေ A ကိုတွားမယ်နောက်တစ်ခု whole ဆိုတော့ A ကနေ B ကိုတွားမယ်နောက်တစ်ခု half ဆိုတော့ B ကနေ C ကိုတွားမယ်နောက်တစ်ခု whole ဆိုတော့ C ကနေ D ကိုတွားမယ်
Now to hold so lot, digani, yo drame. Now to hold so lot, igani, hold so lot, beo, naku drame, damo in, the ku jorame, so in, igani, hold drame so lot, the ku joralame, as in, f shapchabame. Now so lot, have so lot, in order, f shagani, chiu sinayamabe, daso in, chie, chimija scale yababi, a little, the cushion, or the above carbon sanitize. Got all the other.